ตัวเยวินดันนี่อารอสวิสสิสวิสสิสติเนี่ยเราจะให้บ่เนาะได้แม้ที่เปอร์ฟอร์มเมอร์อัพเรเซอร์อัพเรเซอร์ไทยไลท์เนี่ยเฉยมาตู้เยวินดันนี่เยยามมัดเตียอำนาจกันซงเนี่ยตะแกโหยาติยาไทยเตอำนาจติถั่วมาลาราမျိုးนี่จုံหาเลยบ่เนาะอะห่าမျိုးสุโลษิยสิหารุอเนเนี่ยบลูမျိုးเนี่ยดีลูမျိုးอำนาจกันซงเนี่ยตะแกยาละติยาลาไหนไม่เลยสรอะไรอาจารย์เนี่ยจะฉะละรู้จนามาရှင်ดาเลตรบอกโลกองนี่อิชชูอ่ะสอเมียจะตะคูชื่อดาบ่เ
မှတ်ပေးတဲ့ချစ်လက်ကြပြီးပြန်ရောက်လာခဲ့တည်ကြတော့ဘလို့မဖြစ်စားကြောင်းမရှိဘူးတကယ်လို့အမကစပြီးတော့ appraisal ဆက်လုပ်ဖို့အတွက် form တွေ develop လုပ်တယ် line manager ကျွန်တော်စတီးလို့ရပါဘူးသူတို့ဝန်ထမ်းသူတို့ဘလို့ကဲပြတ်ခြင်းလဲဘာကြောင့်လဲဆိုတော့ business nature မတူတဲ့ကောင်မှာ sales ကိုကဲပြတ်တယ် HR ကဲပြတ်တယ်မတူတကယ်ကြတဲ့ကတော့နောက်တစ်ခုကအကဲပြတ်တဲ့စနစ်မှာကျွန်တော်တို့ကအများအဖြစ်ကအချို့တော်တော်များ HR နဲ့ကျွန်တော်သဘောမတူတာချက်ချက်ရှိရပါတော့ဘာရီပါလဲဆိုတော့ team work တို့ဒီမှာ team building နဲ့ coaching နဲ့ထားပါတော့ something like attendance တို့ဟိုပြန်မေးစရာရှိတာက performance appraisal employee appraisal ပေါ့နော် performance appraisal လို့ပြောရင်တော့အကဲပြတ်တဲ့အချက်အလုံးကြီးသူတကယ်လုပ်နေရတဲ့ချက်တွေပေါ့ကဲပြတ်တာဖြစ်ရမယ်သူလူဆိုးဖြစ်ကောင်းဖြစ်မယ် performance diner ဆိုရင်တော့ပေးထားတဲ့လုပ်ငန်းတောင်းပေါ်အခြေခံပြီးတော့တိုင်းတာပို့ပြီးတော့အစီအမီတော့ပေါ့နော်နောက်တစ်ခုကမဆိုင်တဲ့ဟာတွေထည့်လို့ယူဆတာပေါ့နော်ဒါပေမဲ့ပြဿနာနောက်တစ်ခုရှိတာကဟိုအမှတ်တွေပေးကြတယ်မှာ customer service ဆိုပြောတယ်ဘယ်လိုလူမျိုးငါးမှတ်ပေးရမှာလဲအိရှာရှင်းပြဘူးလား attendance ငါးမှတ်ဆိုတော့ဘယ်လိုလူမျိုးရတဲ့နာလဲဘာသူကြည့်ပေးတိမကောင်းသလားအကြည့်ပေးတည်ယူခြင်းသိရှိလားအစီအမီလို့ပေးလိုက်တာပေါ့ဘယ်လိုလို့ကျွန်တော်တို့အမှန်ကန်ရမလဲမရနိုင်ဘူးတကယ်တမ်းကတော့ကျွန်တော်တို့ HR မှာတော့စနစ်တစ်ခုရှိတယ် behavior and rating scale ဆိုတာတစ်ခုရှိတယ် bias လို့ခေါ်တော့ဘောနော်အတူခေါ်တယ်ဘယ်လိုမျိုး behavior activity မြင်ရင်ဘယ်နှမပေးသင့်တယ်ဘယ်ချက်ကဘယ်မှတ်ထားပါတော့ attendance ကိုကျွန်တော်အမှတ်ပေးတယ်ယုံက9နိုင်မှာယုံတက်တယ်ဆိုတော့တချို့ဝန်ထမ်းက7နိုင်ခွဲတော့မှယုံရောက်လာတယ်သူ့စပွဲသူသွားတယ်တန်ရှင်းရေးတွေလုပ်တယ်ဘယ်လိုလိုမှဥစ္စာတွေအားလုံးပြင်တယ်တချို့က7နိုင်ခွဲရောက်လာတယ်9နိုင်မထိုးသေးဘူးတစ်ဖိတဲ့သွားထိုင်တယ်9နိုင်ထိုးမှယုံနဲ့ဝင်လာတယ်တချို့က9နိုင်ထိုးကွက်တိမှယုံရောက်လာတယ်တချို့က9နိုင်ကျော်မှဥရဖားရပြေးလာပြီးတော့ဝင်တယ်အဲ့တော့အများအပြားမန်နေဂျာတွေက attendance ဆိုအမှတ်ပေးတဲ့ခါကျရင်9နိုင်ကွက်တိရောက်တဲ့လူငားမှတ်ပေးတယ်ဒါပေမဲ့တကယ်တမ်းကတော့9နိုင်ကွက်တိရောက်ဖို့ဆိုတာအဲ့ normal ဆိုသိထူးကျွန်းတာမဟုတ်ဘူးအဲ့ကျွန်တော်တို့အိတ်ချခဲ့တာဝန်ကဘလို့ကဲအချက်မျိုးဆိုလို့ရှိရင်တော့ဘလို့အမှန်ပေးရမယ်ဆိုတဲ့ဥစ္စာမျိုးတွေကိုကျွန်တော်ဘက်ကတတ်မှတ်ထားဖို့ရည်သူလိုပဲကျွန်တော်ဘက်ကလည်းပြန်ပြီးသူတို့ကို training ပေးရမယ်နောက်တစ်ခုကဖြစ်တဲ့ပြဿနာအရင်ထိ ंछ ုံလောကြည့်ကျွန်တော်ပြောတဲ့ central tendency ခေါ်တာပေါ့အမထူးပါဘူးကွာအမှန်မပေးတော့ဘူးအကုန်သုံးမှတ်ပေးမယ်တိုင်ရပတ်တာပါအမဟုတ်ဘူးတေချာခွဲပေးရမယ်လို့ပြောလို့ရှိရင်သူကြည့်လို့ရတယ်လို့ဆိုရင်ငါမှတ်ပေးလိုက်တယ်ကြည့်လို့မရတယ်လို့ဆိုရင်တတ်မှတ်ပေးလိုက်တယ်အိရှာဝင်ဆွတ်လို့မရဘူးလားပေါ့နော်ကြားပါတယ်ဘယ်ချင်ရလဲလို့ပြောရင်မင်းငါးမှတ်ပေးမလားပေးငါ့ကိုမင်းဘာကြောင့်ငါးမှတ်ပေးရသလဲဆိုတဲ့အကြောင်းပြချက်ပေးအနည်းဆုံးကျွန်တော်တို့ A4 တစ်မျက်နှာတောင်းတယ်မင်းချရည်ဒီလူကိုငါးမှတ်ပေးမယ်လို့စဉ်းစားရင်ဘယ်လိုလုံဆောင်ချက်တွေကြောင်းမူဒီလူငါးမှတ်ပေးရပါလေဆိုတဲ့အကြောင်းပြချက်အဲ့ဒါမပါရင်ပြမယ်သုံးမှတ်ပဲသူ့ကိုတင်ရတယ်လို့ပြောခြင်းနဲ့ဘာကြောင့်ညံ့တယ်လို့ပြောရတာလဲကျွန်တော်တို့ကသူ့ရဲ့အဆုံးဖြတ်ချက်ကိုကျွန်တော်မကန့်ကွက်ဘူးနော်သူတမှတ်ပေးတယ်ဆိုရင်တော့ဘာကြောင့်တမှတ်ပေးရလဲဆိုတဲ့အကြောင်းပြချက်ကျွန်တော်တောင်းဖို့လိုတယ်ဘာကြောင့်လဲဆိုတော့ HR ကအဲ့လို intervention ဝင်မလို့ရင်ဝန်ထမ်းတွေအကြိုက် appraisal မယုံတော့ဘူးမထူပါဘူး HR လည်းဘာမှမတတ်နိုင်ဘူး manager နှိကွန်ခံရတာပဲလို့စဉ်းစားမယ်ဆိုတော့ teacher ကကျွန်တော်မြင်တာက appraisal form ကို develop လုပ်တဲ့အချိန်မှာဘလို့အချက်တွေအကဲပြတ်မှလည်းဆိုကိစ္စသည် line manager နဲ့ HR နဲ့ဒီလိုမကောင်းနဲ့နှိချက်ကအမှတ်ပေးမဲ့အချက်တွေအားလုံးကိုက
ျွန်တော်တို့အိရှာကနေပြီးဘလို့အခြေအနေမျိုးနဲ့ဘီဗီယာရဲ့အင်ဒီကေတာခေါ်တာပေါ့နော်သူဘလို့ပြုမှုပြောဆိုရဲဆိုရင်ဘယ်နှမှတ်ပေးပါဆိုတဲ့ဥစ္စာမျိုးကိုကျွန်တော်ကပြင်ထားရမယ်ပြီးလိုင်းမန်နေဂျာတွေသိအောင်ပြန်ပြပြန်ရှင်းပြပေးရမယ်ပြီးသွားရင်ဘာလို့လဲဆိုတော့ခုနပြောခဲ့တဲ့ရကွာအကြောင်းအချက်တောင်းအောင်ပေါ့နော်နောက်ဆုံးတစ်ခုလုပ်လို့ရတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော် calibration လို့ခေါ်တယ်ကျွန်တော်တနက်တွေမှာ calibration လုပ်လို့ပြောဆို0ရေးခေါ်တော့0ဆက်တဲ့ကုန်တင်ချင်လိုက်တာတော့ calibration ကဘာလို့တူလဲဆိုတော့လာမန်နေဂျာရဲ့ကုန်လာအခန်းထဲမှာထည့်မင်းကိုအောက်ကဝန်ထမ်းကိုပထမပေးတယ်မင်းရှင်းပြမန်နေဂျာရဲ့အားလုံးကဝန်ထမ်းလည်းပြောမပြရဲဘူးသူမှတ်ပေးတဲ့ဥစ္စာကိုသူမန်နေဂျာချင်းချင်းလည်းပထမပေးလည်းပြောမပြရဲဘူးဆိုရင်ဒီအောင်သေးကြတယ်တခုတော့တစ်ခွပေးတယ်သူနေတဲ့တကယ်သာတရားမြတ်တော့သာပေးထားယူမှန်းတခြားမန်နေဂျာတွေရှိမှသူကျွန်တော်သူ့ကိုငားမှတ်ပေးတယ်ဘာကြောင့်မလို့ငားမှတ်ပေးတယ်ဟာဒီကောင်ကတတ်မှတ်ပေးရအောင်မှာဘာကြောင့်တတ်မှတ်ရအောင်မန်နေဂျာချင်းချင်းရှိမှပြန်ရှင်းပြနိုင်နေဆိုရင်ဟာမျိုးသုံးရင်တော့မဆိုးဘူးပေါ့နော်အဲ့လိုမျိုးအိရှာကဘာမှလည်းဝင်းမကူဘူးဟာမန်နေဂျာတွေမှတ်ပေးတာဒါ final ပဲသိကြပါတယ် performance appraisal ရောက်ရင်အိရှာလာတော့မှာအချိန်မီပြီးအောင်ဖြည့်ပေးလိုက်လိမ့်မယ်အဓိကတော့ကျွန်တော်က form filling exercise ဖြစ်ဖို့လိုတော့ပေါ့နော်ဒီမှာပြောခဲ့လို့ပဲperformance meeting မှာညမလို့ချင်မလို့ပြဿနာမရှိဘူး။ဒါပေမဲ့နောက်ကနေပြီးတော့ manager လည်းလုံးချင်တယ်လို့လို့မရအောင်ဝန်ထမ်းလည်းမတင်နိုင်အောင်ကျွန်တော်နောက်က mechanism ဖြတ်ထည့်ပြီးလို့ပြောတာပေါ့။အဲ့ဒါဆိုရင်တော့တော်တော်များပြဿနာဖြစ်ရှင်းလို့ရလောက်မလို့ထင်ပါတော့။